Xia chí mẹ tàn tình yè, bông trang bông nhà tòa trò là. Bài tế. Ý xa ô gù phát xu khuyên phiêu bà lù, xia chí nè tà sàn tù mẹ trà mà khuyên trang lại bà lè xếm. Đi xa ô trò em nhận nè phong phá chì yì bù xe gù trò yì, nè nè tà yuè lào gà khuê khóa khè rè, yò nè chân hò giá tì chèm yò yò gù, mù là rè nè lè nè chào nà bò ạ, bí đọc mẹ nè lì phá chì bà bù chào nà bò ạ rì rò ngà, တခေါက်စီပြန်ခဲ့ဘူးတာကလွယ်လွန်အောင်ချက်မရဖြစ်တော့အခုဆရာမြတန်တင်ရဲ့ပုံတောင်ပုံညာသွားတော်လာစာအုပ်ကိုလမ်းတဲ့စာပေကပြန်ထုတ်မယ်ရောသားဖြစ်တဲ့မုတ်တုံကိုဖုံးရေးခိုင်းမယ်ဆိုတော့ဘာပုံရေးပြရမှာမသိဘူးအဲ့ဒီတုံးခေါက်လောက်ကုမ္ပဏီကားကြီးနဲ့ကားကြုံစီပြီးသွားကြရင်ဝိုးတော်ဝမ်းမှတ်မိနေတာကတော့ညာပိုင်းပုံတောင်ပုံညာပေါ်တက်လို့တောင်ထိတ်တနေရာရောက်ရင်ကားခဏချက်ရေနောက်လို
yin yao ne ne de ga ga lu ri pu zo twa de phyao nai mi le ma mait dong ne te pin ji ji na pin law ma nat sin lo tin na be ga bo ga lu ji rui ga pyo da ga do di niya ko nat thei lo kho de di niya yo yao yin di lo be ga thama rui sin bi pu zo le shi ja de di mien kwin le ko a yong ne pyan po la da law sao phong phin ne shi pi lai mi ba de Tadiya mira garo eri pong dang pong ya bo ga te ee ne mao yin nye miya net wa ke yin yao de niya yepi na cha ee cha ba re gong pye tin la re san ee be ee dwe po chi nyao le san le yin apo go mo chi mi jerry miya chi be taong ni ne ti lu Tachu jerry ga taong thay ma chay ta da lu lu Tachu jerry ga taong chu taong ja re cha ni da lu lu မီးတန်းကြီးတွေတန်းစီပြီးဖျားပွဲလှဲ့နေသလိုမျိုးလဲမြင်ရရဲ့တော်မီလောင်နေတာတွေလေတလောကတော့ရောဆွေရောမျိုးကြောင့်နဲ့တွေ့လို့ပြောသွားတယ်ပုံတောင်ပုံညာလဲတောင်ကရုံးဖြစ်နေပြီတဲ့တော်မီလောင်စရာတော့မရှိတော့ဘူးပေါ့ခုနေများခွင့်သားလို့ရောကိုပြန်ပြစ်ခဲ့ရင်ပြီးတော့ပုံတောင်ပုံညာပေါ်မိုးချုပ်သွားလို့ညအင်းရင်နဲ့များမော့ကြည့်မိခဲ့ရင်မီးတန်းကြီးတွေနဲ့ဖျားပွဲလှဲ့သလိုမျိုးမြင်ရတော့မှမဟုတ်ပါဘူးเจอรี่เนี่ยตองนี่ที่โหตองตีจาบาร่อมล่ะเว้ยหมกตองปုံตองปုံญาตวาดอลลาร์อญาทาเมียอญาโกล้วนซงเฉิงหาซาวเย็ดตุจุยจุยหน่วยเย็ดตุติขาซะหน่วยอุบ่าวยาดีဖြစ်တယ်နေတာကမတူလို့မရှိလို့ညမြားကမပူလို့မအေးလို့ရွက်ဝါတို့ကတဖြုတ်ဖြုတ်จุยจาจุยကျွမ်းသူတွေကဝေကားစားကြည်လျားတွင်မြူတွေကဝိုင်းနဲ့အညာနေဥပောက်ကမြူဆိုင်မုံဒီရန်ကုန်ကမြူဆိုင်ပုံနဲ့လည်းမတူရှမ်းပြည်မှာလိုဆောင်းဦးနဲ့မြူတို့ထွေး၍မှဝိုင်းနေပုံမျိုးလည်းမဟုတ်တမျိုးတစ်ပါသာဖြစ်ပါတယ်အညာတွေမှာပွင့်တဲ့ဘန်းတို့ကလည်းစုံမာတယ်ဓမ္မနာကတင်းတင်းအင်းချင်းကနီနီသရပီကမှုံမွေအစင်းမာရောအနက်မာပါတမျိုးနဲ့တမျိုးမတူကြတမသည်မုံကအနှင်းငယ်ရိုင်းနေအင်းချင်းပွင့်ရနံ့ကမရင်မရိုင်းသရပီကမူရင်ရင်နဲ့မှွေတော်ရနံ့ဖြစ်တယ်ရော်ဝါလဲချွေးမြူချေးလဲဆိုင်ပန်းတိုင်းပွင့်ကြတော့ကြောင်းအညာတွေကိုအညာသားများလွမ်းကြဟန်တူပါတယ်နှွေချင်းကနှွေမိန်လာပြာရီရောပါလို့ဩဩတွေတော်နံချီပါတော့ဟူသောကြပြမျိုးကိုကော့မြူးနိုင်အောင်လုံးစော်ပေးလိုက်တဲ့ဖတ်ဝင်းကျင်မှာအညာသားတို့လွမ်းလွေရှိတဲ့အညာຫນွေဥပောက်ပဲဖြစ်ပါလိမ့်မယ်။ဒုက္ခလို့အညာသားတို့လွမ်းလေရှိတဲ့အညာຫນွေဥပောက်ရက်တည့်ရက်မှာကျွန်တော်အညာကိုပြန်ခဲ့တယ်။မြင်းချံတို့ရောက်မြင်းချံမှာပခုတ်ကူတို့ကူးရန်မော်တော်စိတ်တို့ရှင်းရန်ကုန်မှာချိတ်ပေးလိုက်သည့်မြင်းချံတွဲသည့်ဒါစီရောက်ရင်ပြုတ်နေရခဲ့ပြီးဒါစီမြင်းချံလောကရထားတွင်တွားချိတ်သည်အချိန်မှန်လင်တို့ယထာသည်တဏှာဤမထိုးမီမြင်းချံတို့ရောက်ရမည်မြင်းချံတို့အချိန်မှန်ရောက်လင်မြင်းလဲဖြင့်မော်တော်စိတ်တို့တန့်စင်ရသည်တို့ရရင်မြင်းချံလောကယထာသည်အချိန်မှန်မှန်ရောက်သည်ကနည်းပြီးအချိန်နောက်ကျရောက်သည်ကများနေသည်ထိုးခေါက်ကျွန်တော်အညာတို့ပြန်သည့်အခါတွင်မြင်းချံယထာသည်ညနေ9နာရီထိုးတော်မှမြင်းချံဘုရားတို့စိုက်တော်သည်ပခုတ်ကူကိုကူဖို့ဘာမော်တော်မှမရှိတော့မြင်းချံတွင်တညအိပ်ရတော်မီမြင်းချံမှာစစ်ပီးစားကကျွန်တော်နေခဲ့ဘူးသည်မြို့
ไม่เอาสุยเอาหนี้โตโตมียาเมียสิดีแต่ชอบไม่สุยมียากูจะโน้มจะมาจ้าจุยเบียดีแต่ชอบไม่สุยมียามามูกวัยกว่าตัวจ้าดีนักเปลี่ยนมาจุยจ้ารอตุรุตรีงกูมูจ้าเนียดีจะโน้ดีเนี่ยปังต้องเสียแค่มียากวัยเนี่ยดีไม่สุยจ้าวีเอ็นเวนเจียนตุเอ็งกูไม่เมียนปีลาเกดีเอ็นเวนตุกูมาจุยยาตุสันนี่กูตาจุยยาดีจะโน้ดีแค่บุดีมีดมีมาหูแต่จะมียาสันนี่เพียดีหูตียาเลยดี ตู้คู่ปลาลงนี่เลยลูกกายของแห่งใจเอ๋ล่ะจะน้องก็เอ็งเนี่ยตัวจะเชื่อวิจิยังไม่ดีเอ็งก็ว่าแกมูที่เอ็งก็มีใจเอ๋เนี่ยเอ็งเนี่ยท้องเสียเจ้าวัวตัดแต่ยัยสัตย์ห้องต้องในลงสาวไว้ในนี้จะลงเนี่ยทะเลในลูกชายเอ็งยาเปียปลาเล็กละท้ายนั่งลงต้องลงชาท่าเลยเอ็งยิ่งใช่มาหรอตัววิญญาณเสียเอ็งจีฮะต้องนี่เลยใช่เลย จะนอนเนี่ยตัวตีดีมาเสบีซาจู่ก็จีเลียเมียเนี่ยเสบีจีเนี่ยเสบังมีก็เวทเจเสบีซาพี่ลูกเอ็งจีลงจีชาบาบีเสบีจีเลยเสบังบีบีปอดเพียยายาก็เวคดีหูจะนอนเทียนแก่เลยชักคู่มาหูชักคู่ได้เสบีจีเลยก็เวียนลูกกาเลยเสด็จจะเป็นกี่พม่ากาโกยจำรอเสียจะเทียนเลยทรีไลน์วันสตาร์พีอามูเทียนแก่เลย จะเป็นตัวไหนด้วยผู้ยังเอาแต่เนื้อตัวจะขายตัวปลาตัวแก่เลยพม่ากาโกยจำรักกูพี่ตีไล่เด็กเข้ามารอตัวหาจะกูเสียมาเว้นดอซาดีพี่จะมีเชิงกูเปลี่ยนละกันนั่งไงลูกตอนไหนสุยาจะลากาซาเนี่ยซาอยู่ตอนเรียนเชิงนะผู้มุ่งจีรุ่นเนี่ยเจ้าหนีไปเงี้ยแต่เงี้ยเจนุ่ยจะเจ้าเว้นอะไรตัวเว้นจ่าเลยผู้พี่ตอนเลยตัวพี่จ่าเลยตัวเชิงเชิงไม่ได้งานเลยพี่จ่าเลยเชิงเชิงด้วย ไม่อีน่ะมากันจะบีเย็นนี้พี่จ้าแตงโมจะน้องจ้าบุเรลูกก็อาจจะเปียเปียอาตาผิวผิวลูกผู้ใส่ดูโซดีได้ใส่ดูลายดีมาเลยอ๋อตัวอย่างเลยใส่ยี่น้องพี่ดีมาหูเลยแน่แน่มามาแค่เสบีจ้าก็มีเชียงมีอะไรกันไม่ทีละแล้วมาจีบมามีมาที่เอากูอันเป็นสกุลเอเนียเสด็จก็เอเนียเสด็จลิงก์ยาวก็ว่ายังนี่ดีกว่ามีเยอะบ้ามาไม่ใช่ไหม วินทูยาตู้กูบ่าว่ายายจ้าทั้งเป็นเสียงจะเขียวมูจะน้องอเมียนี่เลยเฮ้ยไม่รู้ว่าเสียดากว่างาเสียไปเล่าอะไรกันหูเลยเห็นดูสแตนีพาตาเนี่ยเจ๋งเลยดีเลยตู้อเมียก็กูเดนตู้อย่างเรื่องอเมียก็มึงตู้กูอัลตรูหูขอจ้าดีอัลตรูมาเสียไม่เพียงแค่งาเอออารีมีเดมมอกรมนีบังซาบุเดมมอจีพี่ดีตู้พี่ดีเอออารีเดมมอกูสเลพี่ยาอัลตรูเดมมอจีบอกเรื่องสงสารลายตู้กูไม่ทั้งเป็น ชอบมีจุนนี่จริงพี่ดีเสบีแค่ไหนไงเราดีกว่าเรนตูดีมีเช่นเราแต่มาไม่ยังอีกครั้งสองพี่ลาดีเสด็จได้พี่แล้วพี่เวียเสียแค่ไหนดีเสียแก่เราแต่มาไม่ยังก็มีอาสวาจีนอยู่ลิซ่าเข้าใจยังดีจะนอนดีทบบุรีก็ชาบีนะอัลตรูเราเล่าอย่างนี้อ่ะตัวไล่ตัวดีมีเช่นมีอะไรก็ยิ่งเสียงยิ่งเสียงยาวตัวการ์เรนเราเล่าเนี่ยดีอัลตรู กูจะยาบารอดีตู้เราก็จำเขาปะยี่แก่เจียงที่เราพี่ปาดีจะน้องก็ตู้ยี่แก่เจียสันเชื่อเรื่องยาไหลปีพี่อัลตรูฮู้แรงขนาดดีการ์เรนจะน้องก็จำจีนี่ดีขนาดจ้ารออเมียลาแฮมเพียฮะจีซันไปรู้ว่าชอบเหล่าอะไรไปเข้ากูกูละฮู้ไม่คนนี่แต่ตีแต่แดนจีเมดีละเอ็งตัวไหมสันเชื่อทว่าลากาจะน้องก็ขอดี ไอ้เช่นน้องก็รู้สึกเอ็นยี่เซ็งก็เวลี่ตัวอย่างเรื่องพังพี่มวยด้วยนี่ชาวเซลงจีแค่นวลนวลก็เวทาดีเป็นอะไรฮัวร์ฮัลโหลพังพี่มวยด้วยบุล่ะเฮ้เฮ้เจ้ามันยิ่งจะพังพี่มวยนายน้องอู้ละกูยี่แก่จะยังงาพังพี่จีจะกางเงินส่วนแต่เห็นจ้าบุฮู้จูบยอดนี่จ้าได้พอจีเลยเดมอยู่พี่น้าเชื่อเชื่อเปล่าเลยดีอ่ะพอจีเลยท้องเสียนายเล่ากูพี่บีจะนอนในไรล่ะจะนอนก็ตาดีได้ไหมอ่ะ ชาวบ้านเอ้กูกังลึกเจ้าชีเดตู้เช้าเลยไหมที่รู้ไปแต่เงี้ยจีพี่จะรู้เล่ากันซาเนียร์อะไรไหมหนุ่ยมาส่วนยี่แก่จียาวเนี่ยสาวเนี่ยมายี่แก่จียาวมันพี่บูที่เล่าเช้าอะไรได้ยี่แก่จียาวมันล่าสุดว่ายังจำสาวเนี่ยจะรับบาลเอาเลยจนเนี่ยมากูไม่มาไปกับบาลอะไรเมียนูกันเลยต้องเลยอีกาเล่าชีเดอันนี้ตัวบีเสียใจเดมสู้เปล่าสาวเล่าเต่าเล่าอย่างน้อยชาวบ้านสาวเล่าอย่างเนี่ยเราพี่บูเต่าเล่เต่าเล่าออกมา อ๋อตุลูกาตู้สกาโกตู้ตะพอจ่ายอยู่จีดีตู้หาเช่คลีเล่ใจจัดดีแช่เปลวเล่วาตนาบาดี
ကိုရောင်ကသူ့အိမ်တွင်သူ့မိမချက်သည်ကိုဖယ်တော့မှစိတ်တိုင်းမကြမိဖို့ထဲဝင်ရွေးသူကိုယ်တိုင်ချက်တတ်သည်ဒါမရကိုရှာဖွေကြွရတယ်ဆိုတဲ့စကားကို့အတွက်တော့တော်တော်မှန်နဲ့ရှာဖွေပေးရုံနဲ့မကဘူးချက်ပြုတ်လဲကြွေးလိုက်ရသေးတယ်မစီမဆိုင်ကွာကိုနဲ့ရလို့ကိုမရဖြစ်လာတဲ့မိမတယောက်ကိုရှာဖွေကြွေးရတယ်ဆိုတာတကယ်တွေးကြည့်တော့တော်တော်ကြီးစရာကောင်းတာပဲကိုမိမကအရှင်တော့ကသူများကရှာဖွေက
ဩဒရုကအပိပဓမ္မဆန်ဆန်ပြောသည်စင်စစ်သူသည်မိမကိုသာချက်ပြုတ်ကျွေးမွေးသည်မဟုတ်ပါသူဝါသနာလျောက်ပေါင်းသင်းများကိုလည်းချက်ပြုတ်ကျွေးတတ်ပါသည်သူညာကအိမ်ပြန်ရောက်တော့သူသည်သူ့အိမ်တွင်မွေးထားသည့်ကြက်တကောင်ကိုရိုက်ချက်၍ကျွန်တော်ကိုကျွေးလိုက်သည်ကြက်သားကိုထီရီကားအနေနဲ့အီတော့ချက်ထားသည့်ကာလာသားဟင်းကိုကျွန်တော်မမေ့နိုင်တော့နောက်တနေ့နေ့လည်းတွင်မင်းချံမော်တော်စိတ်တို့မြင်းလန်းဖြင့်ကျွန်တော်ဆင်းခဲ့သည်ဆိုလိုက်သည်လန်းဒီလန်းလောက်ဆိုတဲ့လန်းကိုဘယ်မှမတွေ့ဘူးသည်လက်နှင့်မြင်းလဲတို့အခောက်ခောက်ကာကာသွားနေကြသဖြင့်ဖုံမုတ်ကအနုညံဆုံးပေါင်နာမှုတ်ထဲပင်နှုတ်နေသေးသည်ထလိုက်သည်ဖုံကလည်းတထောင်းထောင်းရှေ့ကသွားနေသည့်မြင်းလဲကိုပင်ကောင်းကောင်းမမြင်ရနောက်ကလိုက်သည့်မြင်းလဲတွင်ဖုံမုတ်တွေဖွေးသောနားတွေနှာခေါင်းတွေပါးစပ်တွေလဲချောင်းနေတဲ့ဝင်းကုံသည်လန်းကလည်းကြိုင်ကလည်းပေါ်သေးသည်ကျွန်တော်သွားသည့်ထိုနှစ်1984ခုကလူတယောက်ကိုမြင်းလဲကရှစ်ချက်ပေးရသည်ခီးကလည်း3မိုင်နီးပါးလောက်သွားရမည်ထင်သည်ခေတ်သစ်အင်ဂျင်နီယာလုံရင်သိပ္ပံပညာထွန်းကားလာသည်၌မြစ်ကိုရင်ပအောင်လှုပ်ခြင်းဆိုသည့်ဝေါ်ဟာရတစ်ခုပေါ်ပေါက်လာခဲ့သည်ထိုနေရာတစ်ဝိုက်တွင်အေယာရီမြစ်သည်အလွန်ရှိုင်းပါသည်မြစ်ချောင်းသည်အနောက်ဘက်သို့တရွေ့ရွေ့တိုက်စားသွားသည်ဖြင့်မြင်းချံသည်မြေချောင်းနှင့်ဝေးသက်သက်ဝေးလာခဲ့သည်မြေချောင်းနှင့်မြို့ချားတွင်နှစ်မိုင်ကျော်ကျော်ခန့်ရှိသည့်တောင်ကြီးထွန်းလာခဲ့သည်ပခုတ်ကူသို့သွားလိုလျင်ဤတောင်ကိုမဖြတ်၍မဖြစ်ဗာလီမန်ဆိုးရများခေတ်ကမြေချောင်းကိုပြောင်းရန်အားထုတ်ခဲ့ကြဘူးသည်ထိုမဲဆန္ဒနှင့်များမှပါလီမန်အမတ်များသည်မြေချောင်းကိုပြောင်းပေးမည်တောင်ဒုစံများဖြင့်တူးပေးမည်ဟုဆိုကထိုနယ်များကမဲဆန္ဒရှင်များကိုမဲဆွေခဲ့ကြလေသည်သူရောင်ရင်အကောင့်ထဲမပေါ်ခဲ့ကြဤနေရာတစ်ဝိုက်တွင်ရေကြီးချိန်ဆိုလင်ရေသည်မြင်းချံစိတ်ကန်းထီရောက်တော်လဲနှွေရင်တောင်ထွန်းကမြင်းနုကျုံများပေါ်လာခဲ့လေသည်အများအပြားစည်းဆိုင်ကြသည်မြင်းနုကျုံပေါ်ချိန်ဆိုလင်ကိုင်းလုံသားများ၏မြေလူပွဲတွင်မကြမကြဖြစ်ကြသည်ရွာလုံးချို့ချီ၍တက်ကြဖြတ်ကြသည်ဖြင့်အများပြားတည်ကြသည်ဒဏ်ရာရကြသည်တခါတည်းရန်တွင်ရွာချင်းသာမကခိုင်ချင်းပါဖြစ်ကြသည်မြင်းချံခိုင်နှင့်ပခုတ်ကူခိုင်ပခုတ်ကူခိုင်နှင့်စကိုင်းခိုင်လှမ်းဖြစ်ကြသည်တခါတည်းရန်တွင်အုတ်ချုံရေရာရှိများပါကိုခိုင်ဘက်ကိုလှူကြသည်ဖြင့်အထက်မှဖြည့်ရှင်းပေးရသည့်အခါမျိုးလည်းရှိသည်ထိုမျှမကသည်ရေကြတွင်ရေတင်ကြံပြီးအင်းတွေဖြစ်ကြံရစ်ခဲ့သည်ထိုကငါးဝင်ဖန်ရင်ချင်းများကြသည့်ခါရီလည်းရှိသည်ကျွန်တော်သည်တကြုံကြုံဆောင်လာသည့်မြင်းလဲပေါ်တွင်လိုက်လာရင်အတိတ်ကိုပြန်တွေးလာသည်မြင်းချံနှင့်ပခုတ်ကူပြေးသည့်တင်မောနှစ်ဆင့်ရှိရာတစ်ဆင့်မှာမင်းတင်ဆိုသည့်နှစ်ထပ်တင်မောကြီးဖြစ်သည့်နောက်တစ်ဆင့်ကတိန်ထေဦးဆိုသည့်မော်တော်ကျွန်တော်သည်ကြဲကြဲလွင်လွင်ရှိသည့်မင်းတင်ဖြင့်လိုက်လာခဲ့သည်ယင်းတင်မောကကျွန်းထဲကရွာတွေတွင်စိုက်ကတ်တတ်သည့်လေယာပြည့်ငါလန်နှောကုံကမုကစသည့်ရွာများဒဲကဘာဖြူဖြူကြီးတွေပေါ်မှာတည်ထားသည့်ရွာကြီးတွေရေကြီးချင်းဆိုလင်ထိုမြေနုကျွန်းများအားလုံးသည်ဒီအောက်တို့ရောက်ကုန်၏ယခုမှစေကင်းတွင်ကိုင်းကင်းတွင်မာလကာချန်တွင်ဇီးတော်ချန်တွင်လေးရာပြည့်တွင်မော်တော်ဆိုင်တော်ဇီးတော်တီးချိုတွင်တက်ရောက်ကြသည်ဇီးသည်ပေါ်ချင်းဖြစ်သည်ဖြင့်အလွန်ပေါ်သည်ဇီးတော်သည်တပြီမှတစ်ချက်ကျွန်တော်သည်ဇီးတော်သည်တပြီကိုဝယ်လိုက်ပြီးအုတ်ထုတ်ထဲထည့်၍တလန်းလုံးစား၍လိုက်လာခဲ့သည်ချိုလိုက်သည်ဇီးတော်မြချိုသည်ဇီးတော်သည်ကိုမစားရသည်မှကြာပြီပခုတ်ကူနှင့်မြင်းချန်တော်ကကျွန်းများတွင်ဇီးတော်ချံတွင်ရှိသည်မလကာချံတွင်လည်းပေါ်သည်ငယ်ငယ်တုန်းကကြောင်ပြင်းလင်ကျုံထဲသို့ပြေး၍ဇီးသည်ခူးစားကြသည်ကိုကျွန်တော်တတိယမိသည်လေးရပြင်းနှင့်ငါးလံတစ်ဝိုက်မှာအေယာဝရီနှင့်ချင်းတွင်မြင့်ဆုံဖြစ်သည်ကမုန်းခါကိုလွန်သည့်အခါတွင်မင်းတင်သည်အေယာဝရီမြင့်မာကြီးမှဖဲ့ထွက်လာကမြင့်လက်တက်ကလေးတဲသို့ဝင်လာခဲ့လေသည်တစ်ဖက်တွင်မြေနုကျုံကြီးရှိ၍မြေနုကျုံ၏အလွန်တွင်အေယာဝရီမြင့်ကြီးရှိသည်တခြားတစ်ဖက်မှာကအနောက်ဖက်ကပခုတ်ကူတို့ဝင်သည့်မော်တော်သည်ဤမြစ်လက်တက်ကလေးမှပင်ဝင်ကြသည်အရာဝင်မြစ်တိုင်းသွားပြီးလင်းမြေနုကျွန်းကြီးကိုလွန်အောင်တော်တော်ဝေးဝေးဝေါ်ဝေါ်ထိက
空多比嘛，米勒这变为个车都变新样的变，开伊勒龙威的，车伊勒龙公马的，这条路么着的，米勒这格里当送拉开的，米勒这速度勒这个渐渐个哩吧，时间勒这个渐渐个哩吧，俺那送你样的。Lạc hậu tập hàng lạc đá nẹ bì, ở trên dấu nì à mà trú dê lạc đá xì lê đi. Đò yông yì chào chuan chì yông mẹ phiên yì mẹ lạ trạc lì đè tù, mò trò mò yì mẹ à nái. Tàng mò trù trì mì mò chà, tù yà rì, bà khô gù nì mẹ chàng đòi mà mò trò xà lì mẹ gà, khi gò nò chì nì bì, mì dì nì à rì xì xì bì, mì dì nì à rì tàng xì tì gò gàng gàng tì chà tì. Tì lạc chì mì tì lạc trì nè nì à mà mò yà rà, tàng nù bà rù mẹ trì bù là à. หูจะน้องก็สั่งเลี้ยงจีกูไม่จีดีจริงแกบอกเลยสิไอ้จะน้องรู้เรื่องตัวนี้ละเนี่ยต้องเลี้ยงเสียชีวิตไปเสียก็จะกล่าวมาเจน่าว่าถ้าเล็บเขากูก็ไม่น่าสอยน่าน่าต้องน่าอีหลาช่วยอะไรมองโน่นเจน่าว่าเจมี่สวยน้องไม่ได้ดาวเสียไอ้ยี่เรื่องเป็นจุ่ยอะไรไปยี่เรื่องเป็นจุ่ยอะไรไปหูพี่เจมี่พี่บ้าดีตัวยานี่มีเช่นเนี่ยเขากูทำยังดีว่าสวยน่าตาเนี่ยว่าสวยน่าตากูกางกางมาปีชาบ้า จนดีกว่าจนดีหูแต่ทว่าบีเยรุงกูเยรุงหูแต่ทว่าจะว่าดีเบย์ยังยาวยาวอีแต่ทว่ากูจ้าลายยาเลยมีเช่นนั้นเนี่ยไปเข้ากูดาพี่เจ้ากางกางตีไหนมาดีกูจะน่าดูชาวที่เขาเรียนมาลกาเชนวีซีโรเชนวีปูยทุ่งชาลาดีเซคินวีก็เลยจำยอดเขาปัจจุบันนี้เสียงมีกาวนี่ทว่าดีเนี่ยพี่เด็กพี่ เสียงด้วยเสียงบางพอเรื่องมีอะไรดีอาจารย์จ้าเลยมาตัวดีไปเข้ากูตัวใส่เลยดีไปเข้ากูตัวจะนอนไม่เอาดีมาจ้าบีนี่เป้าใส่เราชีวีที่เราเตรียมมาจากข้างหน้าเยาว์จ้าบ้าดีมาตัวพวกอันนี้วิจิตรดีเขาเรียนไปเข้ากูดีอันนั้นเยาว์โซดีมิวแต่พามีมีจีเรก้าอีได้สาธาตัวเป็นมันละมาปะมาจีเป็นจะมาเป็นสาธิตเป็นอะไร Sáng sáng sổ sổ mà xí phong nè gàn nè tà bè nì chèn chèn, vui gà chì lè mưu bè chì nè chù chì. Tù yà rìn yì dì mà à bò yàn tà rè mìa tà phía bà dì. Gà mò tà là yè mưu chì gù gà mì dì nè bà khô gù dì. Tò tò là dì mưu phía bà dì, tà lè tà xè mà dì. Mưu gùi ngà lè chè bà dì, à xè thè nè à nào thè. Ngà bài lào xì mì tèn dì, à xè bè rìn xì krat sà yòng xì tà bè, bà khô gù dì bò yù xì gà nè dì. Chà nò rù ngè gà sò nì chà, lèn xào nì chà. ปูรากงดราจีก็เต็ดตาดราจียังกูเต็ดตาดรามาหูดอกเอาดราจีพี่เนวีช่วยช่างช่างกูพี่กูทาดีดราจีพี่เวลเช้าพูช่วยมีเงินจีบุลงกางดีเนียพี่ดีดราเอาชีวิตเทม่าปูรากงมาสุยายมีดีเสียกูลงนิกเกอร์อังกฤษสุยาดีดีสุดมีจีมีเงินสุยายมีสายดียังกูมีกูเนียกางกางช่วยช่วยที่เกจัดดีอินเซนเนปูโกมีเช่นเนปียงพี่ ปีเรียนเมื่อจีดาวแมนเดลีเรียนนูซีวีไลน์ซาดีปะเข้ากูเรียนอาปูรากงปีเมื่อจีดาวแมนเดลีนูซีวีไลน์ซาดียากว่ามีดีลาบาดีตัวอย่างเรียนปะเข้ากูมาสุยายอมมีดียาปูรากงมาจันโอเจ้าบุตรมีสุยายากว่ามีเรื่องลาซงหูเทมาดีกูเงี้ยเจมูกูเจนดีมาเข้าป่ะจันโอดี ปูรากงแกนผู้เรียนสิ่งที่ช่วยมอทอพยากรและตัวผู้ดีจันโอรู้ไงไงก็จ้างพี่เลี้ยงสามวิมานีเวสามเจริญวัตถุแผ่นเลี้ยงสายุเปียุชากาซาวัตถุลายเลี้ยงช่วยมอทอพยาดูยาวลายดีจะแค่ยี่ได้ยี่เจมเข้าป่ะสายเสียยูจูบีและเดชเซนเวสาวยี่เจมพยาพิบารีช่วยมอทอจะไหวด้วยลูเซนีสุเกงาเลลาดีกระเป๋าเอาด้วยมีเอกาจะเตือนด้วยสี่เลี้ยงจะขาดเจียนเวไปชาเนดี แต่งานเลยจะเส้นสายนะเส้นสายก็ตัวใหญ่ดีมีอะไรจะอีกจะพัฒน์จมอรีการเคลื่อนไหวสีร้อนเชนไหวเส้นสายอุกเคลื่อนไหวเวรีมีอะไรเทมาเยี่ยสิบปอนี่ดีปอบปาดามจันโอดีช่วยมอทอชิกาเส้นยาดีเป็นกลีกูชาจีดีจันโอรู้เงี้ยงาดีเส้นยาดีเป็นกลีอัดเวนคงแดนเลียลียัยจ้าแต่เพียงทุนยาเรนจันโอรู้ทายนี่จ้างี้นี่จ้าสกับพี่นี่จ้าอยากคู่ โทรเส้นยาดีเป็นไงไม่ใช่หรอคงแดนยาลีเล่ไม่ใช่หรอยี่ได้สาดีเทเรนป่าตัวบีน่าจะไปก็เสร็จเดือนสัปดาห์เพื่อไปใช่เจ้าจะมาใช่จะมาตุจ้าบ้า